မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကနေကြိုဆိုပါရစေ VOA TV စီစဉ်တွေကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00နာရီကနေ9:00နာရီခွဲတိတစ်ချိန်ညနေ9:00နာရီကနေ9:00နာရီခွဲတိတစ်ချိန်တရက်ကို2ချိန်ထုတ်လွှင့်ပေးနေပါတယ်ကိုအောင်လွင်ဦးရဲ့ဒီနေ့ TV Magazine စီစဉ်မှာဘာတွေပါတယ်တင်ဆက်ပေးဖို့ရှိတယ်ဆိုတော့အရင်မိတ်ဆက်ပေးရအောင်ပါရှင်ကောင်းပါပြီမဆုမြတ်ပါခင်ဗျာမြန်မာနိုင်ငံမှာစီးပွားရေးလှုပ်ဖို့လမ်းစာတွေပွင့်လင်းလာနေပြီဆိုပြီးတော့ရင်းနှီးမြှုပ်နှံသူတွေစိတ်ဝင်စားနေတဲ့အထက်စိုက်ပျိုးရေးလုပ်ငန်းတွေလည်းပါဝင်လာပါတယ်ဒါပေမဲ့လည်းလက်တွေ့လုတ်ကင်မှုအတွက်ကတော့စိန်ခေါ်မှုတွေလည်းရှိနေတယ်လို့ပြည်တွင်းပြည်ပလုပ်ငန်းရှင်တွေပြောဆိုနေကြတာဖြစ်ပါတယ်။အမေရိကန်နဲ့မြန်မာနိုင်ငံကြားတက်တမရေးစီးပွားရေးအဆက်အဆံတွေလည်းတိုးလာနေပါတယ်။နှစ်ပေါင်း20မှာပထမဆုံးမြန်မာနိုင်ငံဆိုင်ရာတပ်အမတ်ကြီးအဖြစ်နဲ့ခန့်အပ်ခံရတဲ့ Derek Mitchell နဲ့ Chris Sow မင်းမြန်ကန်မှာတော့နှစ်နိုင်ငံကြားဆက်ဆံရေးအခြေအနေတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ဒီလိုမြန်မာနိုင်ငံဆိုင်ရာသတင်းတွေအပြင်အင်ဒိုနီးရှားနိုင်ငံကရိုးရရုပ်သေးပညာမတိမ်ခေါ်ရလျောက်ဘလို့ချိုးပန်းနေကြတယ်လဲဆိုတဲ့အကြောင်းနဲ့အတူနိုင်ငံကအနုပညာလောကကထူးခြားတဲ့သတင်းတွေကိုလည်းရှုစားကြရမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာအပြောင်းလဲနေတဲ့အတူရင်းနှီးမြှုပ်နှံလူတွေမျက်စိကျလာနေတဲ့အထက်လူများစုလောက်ကိုင်းနေတဲ့စိုက်ပျိုးရေးကဏ္ဍကိုလည်းစိတ်ဝင်စားသူတွေရှိနေပါတယ်ဒါပေမဲ့စက်ပြိုးရေးလုပ်ငန်းအပါအဝင်ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံလူတွေအတွက်စိန်ခေါ်မှုတွေလည်းကြီးကြီးမားမားရှိနေသေးပါမြမလေယာကဏ္ဍကအလားအလာတွေနဲ့စိန်ခေါ်မှုတွေအကြောင်းကိုတော့ဒေါခင်ဆိုးဝင်းကတင်ပြပေးထားပါဗျ။မြမနိုင်ငံမှာစီးပွားရေးလွတ်လပ်ခွင့်တွေပေးမယ်လို့ကတိပြုထားတဲ့အစိုးရသည့်လက်ထက်မှာရင်းနှီးမြှုပ်နှံနိုင်မယ့်အခွင့်အလမ်းတွေပေါ်ပေါက်လာနိုင်တဲ့အတွက်ပြည်တွင်းပြည်ပလုပ်ငန်းရှင်တွေကဏ္ဍစုံမှာလုပ်ကိုင်ဖို့တပွဲပွဲလာရောက်စနေနာနေကြပါဗျ။လေယာကဏ္ဍမှာရင်းနှီးမြှုပ်နှံမှုစိုက်ပျိုးရေးထွက်ကုန်တွေကိုကုံသွဲဖို့ဖြစ်နိုင်ခြင်းအလားအလာတွေအပေါ်နှီးနှောဖလှယ်တဲ့အစီအစဉ်တစ်ခုကိုလည်းမကြသေးခင်ကပဲမြန်မာနိုင်ငံစံစဘာအသင်းနဲ့စင်ကာပူအခြေစိုက် Magenta Global လုပ်ငန်းတို့ပူးတွဲပြီးကျင်းပခဲ့ကြတာပါရန်ကုန်မြို့ကဆွေးနွေးပွဲကိုတော့ထိုင်းစင်ကာပူအင်ဒိုနီးရှားဂျပန်တောင်ကိုရီးယားစတဲ့ဒေသတွင်းနိုင်ငံတွေသာမကအမေရိကန်အီတလီစတဲ့အနောက်နိုင်ငံကလုပ်ငန်းရှင်တွေကလည်းစိတ်ဝင်စားတက်ရောက်ဆွေးနွေးခဲ့ကြပါတယ်မြန်မာနိုင်ငံစံစဘာလုပ်ငန်းရှင်များအသင်းရဲ့တွင်းမှုဥဆိုးထွန်းကတော့ရင်းနှီးမြှုပ်နှံမှုတွေနှဲပါနေစေဖြစ်တာကြောင့်ဆွဲဆောင်နိုင်ဖို့ကြိုးပမ်းနေရတာလို့ပြောပါတယ်။လက်ရှိမြန်မာနိုင်ငံအကြောင်းတွေကစိတ်ဝင်စားလာတယ်နော်။ investment လုပ်ဖို့လည်းတော်လာကြတယ်။အဲဒီနေရာမှာခုနကခုဆိုအမေရိကဆိုလည်းဒါသူစက်တာချို့ပေါ့နော်။အားလုံးတော့မဟုတ်ပေမဲ့ဒီနေတဲ့ဘာသာဝင်စက်တာကို investment လုပ်ခွင့်ပြုတယ်အားလည်းဆက်ပြီးဆိုတော့ကျွန်တော်စီမှာအဓိကအားနည်းနေတာစိုက်ပျိုးရေးနဲ့ပတ်သက်ပြီး investment လုပ်တာအားနည်းတာ။အဲဒါဆိုလက်ရှိဂီတာများ less than 5% လောက်ပဲရှိတယ်။အဓိကသွားနေတာဘာဖြစ်လဲဆိုရင်ခုနကဒီနေ့သဘာဝတန်ခွေ hotel လို့နော်လက်စစ်တာထုတ်တဲ့အားလို့ဒါလည်းသွားတော့လက်တလို့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုအများစုကတော့စွန့်အင်နဲ့အရင်အမြင့်ထုတ်လုပ်မှုတွေမှာဖြစ်ပါတယ်။ဒါပေမဲ့မြမလေယာကန္တာဟာလေဒေသတွင်းနဲ့နိုင်ငံတကာမှာရှေ့တန်းရောက်လာနိုင်တဲ့အလားအလာတွေရှိနေတယ်လို့ရန်ကုန်မြို့ကဆွေးနွေးပွဲမှာတက်ရောက်လာတဲ့ American အခြေစိုက် Agri Food Consulting International Company ရဲ့ဥက္ကဋ္ဌ Francesco Goletti ကပြောခဲ့တာပါ။စိုက်ပျိုးရေးလုပ်ငန်းဟာအင်မတန်အမှအလားအလာကောင်းတဲ့ကဏ္ဍတစ်ခုပါ။မြန်မာနိုင်ငံမှာခွင်လန်းကောင်းတွေလည်းအများကြီးရှိနေပါတယ်။ကြေးလက်နေလူဒန်းစားအများစုလုတ်ကင်နေတဲ့ဒီကဏ္ဍမှာဖွံ့ဖြိုးတိုးတက်အောင်လည်းအစိုးရကအလေးနက်ထားလုတ်ကင်နေတယ်လို့ကျွန်တော်ယူဆပါတယ်။ဒါကပြပတင်ပို့မှုတွေအတွက်အကျိုးရှိနိုင်တယ်လို့ဆင်းရဲမွဲတွေမှုရော့ကျအောင်လည်းလုပ်နိုင်မှာပါ။ဒီအတွက်မြန်မာနိုင်ငံအတွက်ဒီကဏ္ဍဟာအရေးကြီးတယ်လို့စာနယ်ရိက္ခာရေနဲ့စွမ်းအင်အရင်းအမြစ်ထုတ်လုပ်မှုမှာအရှိတောင်အရှသာမကကဘာပေါ်မှာတောင်ထိတ်တန်းရောက်လာနိုင်ပါတယ်။လေယာစိုက်ပျိုးရေးလုပ်ငန်းအပြင်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံလုပ်ကိုင်နိုင်မယ့်အလားအလာတွေကိုပြီးခဲ့တဲ့သတင်းပတ်တွေအတွင်းထောက်လျှောက်ဆိုသလိုဆွေးနွေးဖလှယ်ကြတာတွေလည်းတွေ့ရပါတယ်။အရင်တစ်ပတ်ထဲမှာပဲမြန်မာနိုင်ငံကတပ်တူတွင်တူဖော်ရေးလုပ်ငန်းနဲ့ပတ်သက်လို့ဆွေးနွေးပွဲတစ်ခုရန်ကုန်မြို့မှာကျင်းပခဲ့ရမှာပြည်ရင်းပြည်ပလုပ်ငန်းရှင်တွေတက်ရောက်ခဲ့ကြပါတယ်။စံစဘာစိုက်ပျိုးထုတ်လုပ်မှုလုပ်ငန်းကသူတည်တည်တူဖြစ်တဲ့ဦးမျိုးအောင်ကျော်ကတော့ဒီလိုနှီးနှောဖလှယ်ပွဲတွေကတဆင့်မြန်မာနိုင်ငံကုန်ထုတ်လုပ်မှုလုပ်ငန်းအတွေ့အကျိုးရှိလိမ့်မယ်လို့မျှော်လင့်နေအကြောင်းပြောပါတယ်။သူကဗမာနိုင်ငံကိုတကဘာလုံးကစိတ်ဝင်စားလာတယ်ဟုတ်။စိတ်ဝင်စားလာတဲ့အချိန်မှာတစ်ဖက်ကဒီတခြားတိုင်းပြည်တွေကရင်းနှီးမြှုပ်နှံနေတဲ့ပုံစံတွေနောက်ဒီသူနဲ့ဆန်သွားလုပ်ငန်းနဲ့ပတ်သက်တဲ့စက်ပစ္စည်းကိရိယာနဲ့ပတ်သက်လို့လို့ရှိလဲထုတ်လုပ်တဲ့နိုင်ငံတွေဒီမမားပြည်မှာ potential ရှိတယ်ဆိုတော့သူတို့အကုန်လုံးသိတယ်စိတ်လဲစိတ်ဝင်စားတယ်။အဲ့ခါကျတော့ဒီလိုပွဲမျိုးရှင်ရမယ်ရင်းနှီးမြှုပ်နှံခြင်းတဲ့လူနောက်လုပ်ငန်းတွေလှုပ်ရှင်တဲ့လူတွေနောက်ထုတ်လုပ်တဲ့လူတွေအတွက်အောက်တည်ကောင်းတွေရနိုင်တဲ့နေရာဒါဈေးကွက်ကြီးဖြစ်တဲ့ကြောင့်အကုန်စိတ်ဝင်စားကြတာပေါ့နော်။တစ်ဖက်ကလည်းဒီဘက်ကအကုန်တွေကျွန်တော်ဆက်ပိုင်းနေ
တို့ဆိုလည်းဒီလိုပွဲမျိုးတွေ exposure များများရှိစေခြင်းနဲ့ရှိမှလည်းဒါဒီကဘာမှာပါတယ်ဖြစ်လဲတို့သိမယ်နောက်ပြီးတော့ဒီမှာလာရဲ့ဒီခင်မီတဲ့ပစ္စည်းကိရိယာတွေကိုလောလောဆယ်မတုံးတတ်သေးခင်တော့မဝယ်နိုင်သေးခင်တော့မစဉ်းစားတတ်ဒါရီဒီလိုရှိနေပါလားဆိုသိလားအမြင်နေကျဲလားဒီဂျိုးကျဲလူတွေရှိနေနော်မြန်မာအစိုးရအကြီးအကဲသမရဦးသိန်းစိန်ကတော့စီးပွားရေးဖွံ့ဖြိုးမှုတွေမြန်မြန်ဆန်ဆန်ထွက်ပေါ်နိုင်မဲ့ကဏ္ဍနှစ်ခုထဲမှာစိုက်ပျိုးရေးနဲ့လေယာထွက်ကုန်ထုတ်လုပ်မှုလုပ်ငန်းကိုလည်းထည့်သွင်းထားတာဖြစ်ပါတယ်။ဒါပေမဲ့လည်းရင်းနှီးမြှုပ်နှံမှုတွေလုတ်ကင်နိုင်ဖို့ဆက်သွယ်ရေးတည်ယူပို့ဆောင်ရေးဤပညာစတဲ့အခြေခံအဆောက်အအုံလိုအပ်ချက်တွေအကြီးအကျယ်ရှိနေတာလို့စိန်ခေါ်မှုတွေနဲ့လည်းရင်ဆိုင်နေရတယ်လို့လုပ်ငန်းရှင်တွေကထောက်ပြသွားကြတာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံကအပြောင်းလဲတွေကိုတုံ့ပြန်တဲ့အနေနဲ့ဆက်ဆံရေးတွေတိုးမြင့်လာတဲ့အမေရိကန်ပြည်ထောင်စုကတာမတ်ကြီးဖြစ်တဲ့ခန့်အပ်လိုက်တဲ့ Derek Mitchell ဟာဒီလာရဲမှာပဲရန်ကုန်မှာစတင်ပြီးတော့တာဝန်ထမ်းဆောင်ပါတယ်။အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံပေါ်ထားရှိတဲ့သဘောထားတွေပြောင်းလဲလာတဲ့အခြေအနေတွေကိုတော့ Washington မြို့တော်ကိုခေတ္တပြန်လည်ရောက်ရှိလာတဲ့တာမတ်ကြီး Derek Mitchell နဲ့ VOA ဌာနမှဦးတန်လွင်ထွန်းကတွေ့ဆုံပြီးတော့မေးမြန်းထားပါတယ်ရှင်။မင်္ဂလာပါ။မင်္ဂလာပါ။ So,thank you very much for giving me this opportunity. Mm-hmm. So, okay, Tan Manji kya. Myanmar naingan go a ne 20 twin prathama au so American Tan Manji a phi khan at khan ya de so ha. Myanmar a yee ne patat bi tapie pie chin to tet set san la de American naingan ja yi muwara ya so ni thu ja de to tet mu phit sin dia lo so ya ba le. Di khan mu ne de chain ne ma be American so ya ga Myanmar naingan a paw si wa yi tan khat pay so mu ri go shot cha de sai ngan a mai ni le chin nya pay ka ba de.အဲ့တော့ဒီမြန်မာနိုင်ငံနဲ့ပတ်သက်လို့အမေရိကန်အစိုးရရဲ့မူဝါဒအခြေခံတွေအကြောင်းကိုပထမဆုံးရှင်းပြပါလား Well it's an evolution clearly we have said from the start really a year ago ဒါကတဖြည်းဖြည်းချင်းတိုးတက်လာတဲ့ဖြစ်စဉ်လို့ပဲပြောရပါလိမ့်မယ်2009ခုနှစ်ကျွန်တော်တို့ဒီလိုဆက်ဆံရေးမူဝါဒအသစ်ကိုစတင်ခဲ့တဲ့အချိန်ကလေးကမြန်မာနိုင်ငံမှာလက်တွေ့ဖြစ်ပေါ်နေတဲ့အခြေအနေတွေပေါ်မှာမူတည်ပြီးကျွန်တော်တို့ဘက်ကလည်းလက်တွေ့တဆင့်ချင်းတုံ့ပြန်တိုးမြင့်လှုပ်ဆောင်သွားမှာဖြစ်တယ်လို့ရှင်းရှင်းလင်းလင်းဖော်ပြထားပြီးဖြစ်ပါတယ်။အခုဆိုရင်ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေဆက်ပြီးဖြစ်နေတာမြင်နေရတယ်ဆိုတော့ဒီအချိန်အတိုင်းကျွန်တော်တို့ဆက်ပြီးလှုပ်သွားဖို့ပဲဖြစ်ပါတယ်။ကျွန်တော်ကိုတန်အမတ်ကြီးခန့်အပ်လိုက်တယ်ဆိုတာကလည်းပြည်တွင်းပြောင်းလဲမှုတွေကိုအတိမတ်ပြုပြီးနှစ်နိုင်ငံအဆင့်နှစ်ဆက်ဆံလာတယ်ဆိုတဲ့သဘောပါ။ကွန်ကရစ်လွှတ်တော်မှာရှိတဲ့သူတွေအနေနဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးမှာဘယ်လိုဆက်ပြီးလှုပ်ဆောင်သွားကြမယ်ဆိုတာဆက်ပြီးဆွေးနွေးနေကြပါတယ်။အဓိကကတော့မြန်မာနိုင်ငံတွင်ပြုပြင်ပြောင်းလဲရေးတွေအချိန်မပြတ်ဆက်ပြီးဖြစ်ပေါ်နေဖို့နဲ့နှစ်ဖက်နားလည်မှုတွေပိုးပြီးရလာစေဖို့ပါပဲ။ဟုတ်ကဲ့။တန်အမတ်ကြီးအဖြစ်ခန့်အလွာပေးပြီးမကြားခင်မှာပဲရန်ကုန်မြို့မှာလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတန်အမတ်ကြီးအနေနဲ့မြန်မာနိုင်ငံပေါ်ပိတ်ဆို့တံခါးမှုကိုနောက်ထပ်3နှစ်တက်တန်းတိုးခဲ့တဲ့ American Congress လွှတ်တော်တွေကဆုံးဖြတ်ချက်နဲ့ပတ်သက်ပြီး American အစိုးရရဲ့သမ္မတအမိန့်အာဏာနဲ့လုတ်ပိုင်ခွင့်ရှိတဲ့ဒီပိတ်ဆို့တားမြစ်မှုတွေကိုရုတ်သိမ်းပိုင်ခွင့်ဆိုတာကိုရှင်းပြခဲ့တာကြားရပါတယ်။ဒါဟာအမေရိကန်လွှတ်တော်နဲ့အစိုးရကြားမှာသဘောထားကွဲလွဲမှုကိုပြနေတယ်လို့ပြောလို့ရနိုင်ပါခင်ဗျ။ထပ်ပြီးရှင်းပြပါလား။ No, I think it's quite consistent. In fact, every တော်နဲ့အစိုးရကြားလိုရက်တွေကတစ်ခုနဲ့တစ်ခုမကွဲလွဲပါဘူး။ဆက်ဆက်မှုရှိပါတယ်။အရင်တုန်းကအမေရိကန်မြန်မာမူဝါဒညှိနှိုင်းရေးတာဝန်ခံအဖြစ်နဲ့ဆိုရင်လေကျွန်တော်မြန်မာပြည်ကပြန်လာပြီးတဲ့အခါတိုင်းမှာသက်ဆိုင်ရာလွှတ်တော်အဖွဲ့ဝင်တွေနဲ့တွေ့ဆုံပြီးညှိနှိုင်းမှုတွေလုပ်ပါတယ်။လွှတ်တော်အနေနဲ့အမေရိကန်အစိုးရရဲ့မူဝါဒကိုထောက်ခံကြောင်းလည်းပြောပြတာပါအထူးသဖြင့်မြန်မာနိုင်ငံကိုပိတ်ဆို့အရေးယူဖို့ဥပဒေနောက်ထပ်တက်တန်း3နှစ်တိုးလိုက်တယ်ဆိုတာဟာလေကျွန်တော်တို့ရဲ့မူဝါဒနဲ့တစ်ထပ်သေးပါပဲကျွန်တော်တို့အနေနဲ့မြန်မာနိုင်ငံပေါ်အရေးယူမှုတွေကိုစိုင်းငံ့ပြီးတဆင့်ချင်းစီစောင့်ကြည့်လှုပ်ဆောင်နေတဲ့အချိန်မှာတစ်ဖက်မှာလည်းလိုအပ်ရင်ပြန်ပြီးအရေးယူနိုင်ဖို့ဥပဒေတရက်ကအစင်းသင့်ရှိနေဖို့ဖြစ်ပါတယ်ဒါဟာကျွန်တော်တို့ရဲ့လက်တွေ့ကြတဲ့ဆက်ဆံရေးမူဝါဒအတွက်အာမခံချက်တစ်ခုလို့တော့ပြောလို့ရပါတယ်ဒီအချက်ကိုမြန်မာနိုင်ငံဘက်ကနားလည်ဖို့လေအလွန်အရေးကြီးပါတယ် Yeah မြန်မာနိုင်ငံကပြုပြင်ပြောင်းလဲမှုနဲ့အတွင်ကူးပြောင်းကာလဆိုတာတွေကိုပြောမယ်ဆိုရင်အခုဆိုလို့ရှိရင်ပြုပြင်ပြောင်းလဲရေးကိုတဆိုင်မမတ်လုပ်ပါမယ်ပွင့်လင်းမြင်သာမှုနဲ့တာဝန်ခံမှုတွေရှိစေရပါမယ်လို့ပြောနေတဲ့ဦးသိန်းစိန်ခေါင်းဆောင်နဲ့အစိုးရအဖွဲ့လည်းမြန်မာပြည်မှာရှိနေပါပြီတက်တက်ကြွကြွလှုပ်ရှားနေတဲ့လွှတ်တော်လဲရှိလာတဲ့အပြင်ကိုဒီအဓိကအတိုက်ခံဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ဝင်တွေတောင်မှပဲလွှတ်တော်ထဲမှာရောက်နေပါပြီဒါတွေကိုကြည့်ပြီးတချို့ကမြန်မာနိုင်ငံရဲ့ပြောင်းလဲမှုတွေဟာအခုခေတ်ကာလမှာတခြားနိုင်ငံတွေမှာမြင်နေရတာရင်းနဲ့စာရင်အကောင်းဆုံးနမူနာတစ်ခုလို့တော့ပြောနေကြပါတယ်။တချို့ကအဲ့လိုပြောဖို့စောနေသေးတယ်။တိုင်းရင်းသားတွေနဲ့ရင်းချမ်းရေးကိစ္စ၊လူ့အခွင့်အရေးနဲ့လူမျိုးဘာသာရေးနှိပ်စက်မှုတွေကိစ္စ၊အစိုးရအဖွဲ့အတွင်းအဂတိလိုက်စားမှုပပျောက်ရေးကိစ္စစတဲ့လက်တွေ့မြင်ရမယ့်အခြေအနေတွေအများကြီးရှိနေသေးတယ်။ဒီလိုချီးကျူးဂုံမြောက်နေတာတွေဟာတိတ်စောလွန်နေသေးတယ်လို့ဆိုပါတယ်။ဒီအဲ့တော့ဒီတမ်းမကြီးရဲ့အမြင်ကိုသိပြရစီခင်ဗျ။
I think they're both right. I think in fact it is one of the great stories that we're seeing. ဒါပေမဲ့လုံးကပြောတာတွေမှန်တယ်လို့ပဲယူဆပါတယ်။ပြည်တွင်းမှာမြင်နေရတဲ့ပြည်ပြင်ပြောင်းလဲမှုတွေနိုင်ငံရေးစီးပွားရေးလူမှုရေးအပိုင်းကလှုပ်ရှားတက်ကြွလာမှုတွေဒါတွေဟာအပေါင်းလက္ခဏာဆောင်တဲ့အခြေအနေတွေပါ။ဒေတာတွေနဲ့ကမ္ဘာနိုင်ငံရေးမှာဇလန်းကောင်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့လည်းရှေ့ဆက်ပြီးရင်ဆိုင်ရမယ့်ပြဿနာတွေကအများကြီးရှိနေသေးတာမို့ဒါတွေကိုပဲကြည့်ပြီးအားလုံးကောင်းသွားပါပြီ။ကောင်းနေပါပြီလို့ပြောရင်တော့စောလွန်သေးတယ်လို့ပဲဆိုရမှာပါ။အဓိကကတော့ရှေ့ကိုတဆင့်ချင်းစီတလန်းသွားဖို့ပွန်လင်းမြင်တာမှုတာဝန်ခံမှုစတာတွေအပြင်ပြည်တွင်းပြည်ပလက်တွဲလှုပ်ဆောင်မှုတွေနဲ့ကြီးမားထားတဲ့အခြေအနေကိုရောက်အောင်ကြိုးစားကြဖို့ပါ။ဖန်ကွက်တစ်ခွက်ထဲမှာရေတဝက်တောင်ရှိနေပြီလို့ပြောမလား။ပြည့်ဖို့တဝက်လိုနေသေးတယ်လို့ပြောမလား။နှစ်မျိုးစလုံးတော့ကျွန်တော်မပြောလို့ပါဘူး။တန်တမန်တယောက်အနေနဲ့တော့အပြုသဘောဆောင်တာတွေကိုကြည့်နိုင်ဖို့နဲ့အပြုသဘောဘက်ကိုတွန်းပို့သွားနိုင်လို့ရမှာပါပဲ။ရင်ဆိုင်ဖြည့်ရှင်းရမယ့်ပြဿနာတွေအများကြီးဆိုတာကိုလည်းကျွန်တော်တို့မမေ့ပါဘူး။So what do we do? Well, continuing partnership among the various political actors, greater openness. နိုင်ငံရေးလုပ်ငန်းစဉ်ထဲမှာပါဝင်နေတဲ့သူတွေအားလုံးဆက်လက်တိုင်ပင်သွားပြီးပွင့်လင်းမြင်တာမှုတွေရှိလာအောင်အထူးသဖြင့်မီဒီယာနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုပိုင်ခွင့်တွေရှိလာအောင်ဒါတွေကိုအားပေးပြီးလေ့လာသွားရမှာပါ။ဒါ့အပြင်အမျိုးသားရင်ကြားစီရေးလုပ်ငန်းစဉ်ရဲ့တိုးတက်မှုတွေကိုစောင့်ကြည့်ဖို့လည်းအရေးကြီးပါတယ်။အပြည့်အခက်ရက်စဲရေးပြည်မနဲ့တိုင်းရင်းသားဒေသတွေအကြားအားလုံးဒန်းတူပါဝင်ညှိနှိုင်းနိုင်မယ်နိုင်ငံရေးစနစ်တရက်ပေါ်ထွန်းဖော်ထုတ်လာမှုစီးပွားရေးလုပ်ငန်းနဲ့အပြည့်ရက်ရေးတင်မကပဲတကယ့်နိုင်ငံရေးအရရေရှည်ပြည်လည်အောင်လုပ်နိုင်ရေးညှိနှိုင်းဖို့စတာတွေဟာအရေးကြီးပါတယ်လူမျိုးရေးဘာသာရေးပြည်ပခန့်တွေအကြမ်းဖက်မှုနဲ့ငကိုကပြည်တွင်းမှာနေထိုင်သူနဲ့တစ်ဖက်ကဝင်ရောက်လာသူဆိုပြီးအငြင်းမကြီးမုန်းတီးမှုတွေဒါတွေဟာနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုတွေချိန်ချောင်နေတဲ့ပြဿနာတွေပါဒါတွေကိုလည်းကြည့်ရပါလိမ့်မယ်။ဟုတ်ကဲ့မြန်မာနိုင်ငံမှာရှိနေမဲ့အသံအမှတ်ကြီးတဦးအနေနဲ့အခုဒီကိစ္စတွေမှာအထူးသဖြင့်အမျိုးသားရင်ကြားစီကိစ္စ၊ကချင်ပြည်တဲကလက်နက်ကင်ပြိပခ၊ရခိုင်ပြည်တဲကအခြေအနေအဆရာတွေမှာအမေရိကန်ပြည်အောင်စုရဲ့ဓာတ်ရိုက်ဒါမှမဟုတ်တိုးမြင့်ပြီးပါဝင်ဆောင်ရွက်မှုတွေကိုမြင်ရဖို့ရှိတာ။ Well, there are various levels of this question. The baseline humanitarian issues. ဒီမျိုးကုန်တဲ့အဖြစ်ကတော့အဆင့်အမျိုးမျိုးရှိပါတယ်။အခြေခံအားဖြင့်တော့လူသားချင်းစာနာတဲ့အကူအညီတွေပေးဖို့ပါ။လက်နက်ကင်ပြိပခါတွေကြောင့်ဒုက္ခမျိုးစုံရင်ဆိုင်နေကြရတဲ့အရက်ဖက်ပြည်သူတွေကိုကူညီနိုင်ရေးအရေးကြီးပါတယ်။ကချင်ပြည်နဲ့ရခိုင်ပြည်ကအခြေအနေမျိုးတွေဆိုရင်ကုလသမဂ္ဂအဖွဲ့တွေဒေသခံလူထုလူဒန်းစားအဖွဲ့တွေနဲ့လက်တွဲပြီးဆောင်ရွက်နေပါတယ်။ကျွန်တော်တို့မှာဒီလိုအခက်အခဲကြုံတွေ့နေရသူတွေကိုကူညီပေးခြင်းတို့ကူညီနိုင်တဲ့အစွမ်းစားလည်းရှိပါတယ်။အမျိုးသားရင်ကြားစီရေးကိစ္စပေါ်မှာတော့ကျွန်တော်တို့အနေနဲ့တကယ်တမ်းသက်ဆိုင်သူတွေကြားညှိနှိုင်းပြီးသဘောတူညီချက်တွေကြည်ကြည်လေးလေးရသွားအောင်ဖေးမကူညီပေးတဲ့သဘောမျိုးပဲတတ်နိုင်ပါလိမ့်မယ်။ဘာပဲပြောပါအမေရိကန်ပြည်ထောင်စုအနေနဲ့အခုလိုအပြုသဘောဆောင်တဲ့အခန်းကဏ္ဍကနေပါဝင်ကူညီနိုင်တယ်ဆိုတာကိုဗက်ပေါင်းစုံနဲ့ပြည်သူတွေကြားနားလည်သဘောပေါက်ပြီးလက်ခံလာမယ့်အခြေအနေကိုရောက်လာမှာပါလို့ယူဆပါတယ်။အထူးသဖြင့်ရခိုင်ပြည်ဘက်ကရိုဟင်ဂျာပြဿနာမှာအမေရိကန်အစိုးရအနေနဲ့ဒေတာရင်းကဖိနှိပ်ခံရတဲ့ဒီလူမျိုးစုတွေရဲ့ပြဿနာကိုစာနာဖြေရှင်းပေးပါလို့မြန်မာအစိုးရကိုတိုက်တွန်းခဲ့ပေမဲ့သမ္မတဦးသိန်းစိန်အစိုးရကတော့ဒီကိစ္စကိုပြည်ရင်းကိုခိုးဝင်လာသူတွေရဲ့အရေးလို့ပဲသတ်မှတ်ပြီးတော့ခိုးဝင်လာသူတွေကိုပြန်ပြီးနှင်ထုတ်မဲ့ပုံစံမျိုးနဲ့ပဲဖြေရှင်းမယ်လို့ပြောနေတာတွေရှိပါတယ်။ဒါကိုအမေရိကန်အနေနဲ့ဘယ်လိုပြန်ပြီးအကြောင်းပြမလဲခင်ဗျ။ဒါဟာတိတ်ပြီးဆက်ဆက်ထိမခံတဲ့အရေးများဖြစ်နေမှာ။ Well, it's extremely sensitive issue. We know that and it's not just the government. ဟုတ်ပါတယ်။ဒီကိစ္စကတိတ်ပြီးတိမ်မွေးတဲ့အတိတ်အဆောင်မခံတဲ့ပြဿနာတရက်ပါ။မြန်မာအစိုးရတွေမကပါဘူး။ဒီကိစ္စမှာပြည်သူလူထုကြားထဲကအမြင်ပေါင်းစုံတွေလည်းပါဝင်နေပါတယ်။ဒီကိစ္စကိုလူသားချင်းစာနာတဲ့အမြင်ကပဲကြည့်ပြီးစိုးရိမ်နေတဲ့နိုင်ငံတကာအတိုင်းအဝိုင်းလည်းရှိပါတယ်။ဒီထဲမှာအမေရိကန်ပြည်ထောင်စုလည်းပါပါတယ်။ဒီပြဿနာဟာတစ်ခါတစ်ခါမှဘာသာရေးအရတဦးနဲ့တဦးရန်လိုမုန်းတီးမှုအနေအထားအထိရောက်လာတတ်တာမို့ဒီလိုအခြေအနေမျိုးကိုတော့အမေရိကန်ပြည်ထောင်စုကလုံးဝစန့်ကျင်ပါတယ်။ဒါဟာမြန်မာပြည်တစ်ခုလည်းမဟုတ်ပါဘူး။ကမ္ဘာတဝန်းဘယ်မှာပဲဖြစ်ဖြစ်အမေရိကန်ကစန့်ကျင်ရှုတ်ချသွားမှာပါ။အဲ့တော့ကျွန်တော်တို့အနေနဲ့အခြေအနေကိုအသေးချာနားလည်အောင်ကြိုးစားပြီးပြဿနာတွေကိုတစ်ဖက်နဲ့တစ်ဖက်ညှိနှိုင်းကြဖို့ကူညီပေးနိုင်မယ့်အခန်းကဏ္ဍတရက်ရှိလာမယ်လို့မျှော်လင့်ပါတယ်။ဒါပေမဲ့ပြောခဲ့သလိုပါပဲအခြေအနေကတိတ်ကိုအတိန်ဆောင်းမခံတဲ့အနေထားပါ။အခြေခံအဖြစ်တော့လူသားချင်းစာနာတဲ့အထောက်အကူတွေရာသင့်တဲ့နေရာတွေကိုရောက်သွားဖို့ပါပဲ။နောက်ပိုင်းမှာတော့ပြဿနာဟာတကယ့်ကိုကြီးထွားလာမယ်ဆိုရင်မြန်မာနိုင်ငံရဲ့နယ်နိမိတ်တွေကိုဖျက်ချော်ပြီးဒေတာရင်းပြဿနာတခုဖြစ်လာမယ့်အနေအထားကိုလည်းကျွန်တော်တို့စိုးရိမ်ပါတယ်။ဟုတ်ကဲ့တကယ်တမ်းမှာတော့ဒီပြဿနာဟာဒေတာရင်းမှာတော့ရိုက်ခတ်လာနေပါပြီ
အိန္ဒိယဘင်္ဂလားဒေ့ရှ်နဲ့မကဘဲနဲ့အာဆီယံအဖွဲ့တွေကအင်ဒိုနီးရှားမလေးရှားဘရူနိုင်းစတဲ့နိုင်ငံတွေမှာလည်းဒီပြဿနာကိုဘာသာရေးခွဲခြားနှိမ်ချမှုအဖြစ်ထောက်ပြပြီးမြန်မာနိုင်ငံအပေါ်ဝေဖန်လာတာတွေကိုတွေ့နေရပါတယ်။ဒါဟာအမေရိကန်နဲ့အာဆီယံဆက်ဆံရေးမှာမြန်မာကြောင့်ထိခိုက်လာနိုင်တဲ့အခြေအနေတွေတောင်ရောက်လာနိုင်တာပါခင်ဗျ။Well, I don't think it's necessarily going to be a problem for the US and ASEAN. ASEAN နဲ့ American ဆက်ဆံရေးတီပြဿနာဖြစ်လာမဲ့ပုံမရှိသေးဘူးလို့တော့ထင်ပါတယ်။ ASEAN ဖွဲ့စည်းအတွင်းမှာစီးလုံးညီညွတ်မှုအတူပူးပေါင်းလှုပ်ဆောင်နိုင်မှုဆိုတာတွေကိုတော့ကျွန်တော်တို့လိုလားပါတယ်။ဒါတွေဟာအရှိတောင်အရှမှာတည်ငြိမ်မှုနဲ့ငြိမ်းချမ်းမှုတွေအရေးပါပါတယ်။ဒီချက်တော့ကျွန်တော်တို့စိတ်ဝင်စားပါတယ်။မြန်မာပြည်ထဲကဘာသာရေးပြည်ပခနဲ့တခြားအကြမ်းဖက်မှုတွေနေဆက်ဖြတ်ပြီးတခြားဘက်ကိုကူးဆက်လာရင်အရှိဘက်တင်မကအနောက်ဘက်ကဘင်္ဂလားဒေ့ရှ်နဲ့တောင်အောင်ရှားနိုင်ငံတွေမှာပါတက်ရောက်မှုတွေရှိလာမှာပါဒါကစိုးရိမ်ရမယ့်ကိစ္စပါဒါပေမဲ့ဒီအခြေအနေထိတော့မရောက်သေးပါဘူးအခုပြဿနာတွေကအာဆီယံအတွင်းပြဿနာဖြစ်လာပြီလို့တော့ကျွန်တော်မပြောနိုင်သေးပါဘူးအန်ဒရယ်ရှိတာတော့အမှန်ပါပဲဒါဆိုရင်တခြားအမေရိကန်မြန်မာဆက်ဆံမှုကဏ္ဍတစ်ခုအကြောင်းမေးချင်ပါတယ်ပြီးခဲ့တဲ့လအနည်းငယ်တုန်းကပဲအမေရိကန်ကာကွယ်ရေးဝန်ကြီးကအမေရိကန်စစ်တပ်နဲ့မြန်မာစစ်တပ်အကြားပုံမပူးပေါင်းဆောင်ရွက်မှုတွေလုပ်မယ်လို့ပြောကြားခဲ့ပါတယ်အထူးသဖြင့်ဒုတိယကမ္ဘာစစ်အတွင်းကမြန်မာပြည်စစ်မျက်နှာမှာတည်ဆုံခဲ့တဲ့အမေရိကန်စစ်သားရုပ်ကြွင်းတွေပြန်ပြီးရှာဖွေရယူရေးလုပ်ငန်းမျိုးတွေမှာပုံပြီးပူးပေါင်းလှုပ်ဆောင်မယ်လို့ပြောတာရှိပါတယ်။ဒါအပြင်အခုမကြာခင်လှုပ်ဆောင်ဖို့ရှိတဲ့ဒေတာရင်းမဟာမိတ်တွေနဲ့အမေရိကန်တပ်ဖွဲ့တွေအကြား Cobra Go လို့ခေါ်တဲ့ရွှေမွေဟောက်ပူးတွဲစစ်စင်ရေးစီးရေးလေ့ကျင့်မှုမျိုးတွေမှာမြန်မာပြည်ကိုပါဝင်လာခွင့်ဒါရီရောတွေ့ရဖို့ရှိပါခင်ဗျ။Well, we're looking very closely at the issue of military to military relations. စစ်တပ်ချင်းချင်းပူပီးပူပေါင်းဆက်ဆံလှုပ်ဆောင်မှုဆိုတာကိုကျွန်တော်တို့အသေးစိတ်လေ့လာနေပါတယ်။ American စစ်သားရုပ်ကြွင်းတွေပြန်ပြီးရှာဖွေဖို့ဆိုတာလည်းတော်တော်လေးခီးရောက်နေပါပြီ။မေလတုန်းကလည်းပဲ American စစ်တပ်ကတူကိုယ်စားလှယ်အဖွဲ့မြန်မာပြည်ကိုတွားရောက်လည်ပတ်ပြီးတစ်ဖက်နဲ့တစ်ဖက်ပူပီးနီနီကကတ်ဆက်ဆံနားလည်လာနိုင်ရေးကြိုးပမ်းနေကြပါတယ်။မြန်မာစစ်တပ်နဲ့ပတ်သက်လို့တော့ကျွန်တော်တို့အနေနဲ့စိုးရိမ်မှုတွေရှိနေသေးပါ။မြန်မာစစ်တပ်ဟာဒီမိုကရေစီစနစ်ရဲ့ဘောင်တွင်းမှာရှိနေရလားပြည်သူအစိုးရစနစ်နဲ့အညီကြင့်ကြံလိုက်နာနေရလားဒါအပြင်ရှီတန်းဒေတာကချင်းပြည်နယ်လိုနေရာမျိုးတွေမှာဘယ်လိုလက်တွေ့လှုပ်ဆောင်တာမျိုးတွေရှိနေသလဲစတာတွေကိုလေ့လာနေရပါတယ်မြန်မာစစ်တပ်ဟာရက်စက်ကြမ်းကြုတ်မှုတွေကိုဆက်ပြီးကျူးလွန်နေုံမဲ့ဆိုရင်တော့နှစ်ဖက်ပူးပေါင်းဆက်ဆံမှုတွေတိုးမြင့်ဖို့ဆိုတာမဖြစ်နိုင်သေးပါဘူးဒါပေမဲ့လည်းမြန်မာစစ်တပ်ကိုထိတွေ့ဆက်ဆံမှုတွေလှုပ်ဆောင်သွားဖို့ဆိုတာဟာအမေရိကန်ပြည်ထောင်စုအတွက်အရေးကြီးတဲ့အချက်တစ်ခုလို့ကျွန်တော်ပြောလိုပါတယ်ဒါတွေဟာတဆင့်ပြီးတဆင့်လှုပ်ဆောင်သွားရမှာဖြစ်ပြီးနောက်ပိုင်းမှာလွန်ခဲ့တဲ့1988မတိုင်ခင်မြန်မာစစ်တပ်ကအရာရှိတွေအမေရိကန်စစ်တပ်ကတူတွေဌာနတွေကိုပညာသင်အပြန်အလှန်ရောက်ပြီးနှစ်ဖက်နားလည်မှုတွေတည်ဆောက်ဖို့လူအများလေးစားယုံကြည်တဲ့လူလူအပေါ်တာဝန်ခံတဲ့သိက္ခာရှိတဲ့စစ်တပ်တစ်ခုဖြစ်လာအောင်ဘယ်လိုရည်တည်မလဲစတဲ့အကြောင်းအရာတွေကိုလေ့လာစတာတွေကိုလုပ်နိုင်မဲ့နေ့ရောက်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ် Thank you very much ဟုတ်ကဲ့ကျေးဇူးတင်ပါတယ်တာဝန်ကြီးခင်ဗျာ Thank you တနက်ကောင်လွင်ဦးရေတိလာပြီးခဲ့တဲ့တပတ်ထုံးကလေဒီအင်ဒိုနီးရှားနိုင်ငံဂျပန်ကာတာမြို့တော်မှာဒီထူးထူးခြားခြားပေါ့နော်သူတို့ရိုးရရုပ်သေးပွဲတော့အကြောင်းလဲကျင်းပသေးတယ်တိလာဟုတ်လားမြန်မာရုပ်သေးပညာကတော်တော်တိမ်ကောနေပြီဆိုရမယ်ဗျဟုတ်တယ်သူတို့လည်းအတူတူပဲအဲ့ဒါကြောင့်ပေါ့လို့ဒီလိုတဖြည်းဖြည်းတိမ်ကောလာလို့ပဲအခုပြန်ပြီးတော့ထိမ့်သိမ့်နိုင်ဖို့ဆိုပြီးတော့လုပ်နေကြတာလေဒါကြောင့်လဲဒီနှစ်ရုပ်သေးပွဲကထူးခြားပါတယ်ဒီမျိုးဆက်အစ်တွေစိတ်ဝင်စားအောင်လို့အရင်တုန်းကလိုမျိုးဘာသာရေးဇလန်းတွေထက်ကိုခေတ်သစ်အကြောင်းအရာတွေကိုထည့်သွင်းလာကြတာပါဒီအကြောင်းကိုတော့ဦးဝင်းဖေကဆက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်ရှင်အင်ဒိုနီးရှားနိုင်ငံမှာနှစ်ထောင်ပေါင်းများစွာကတည်းကတရှိလာတဲ့ရိုးရာရုပ်သေးကားဆက်တွေကိုဂျကာတာမြို့တော်မှာပွဲတော်အဖြစ်၃ရက်ကြာကျင်းပရမှာနိုင်ငံတော်ကပါဝင်လာကြပါတယ်လွန်ခဲ့တဲ့6ရာစုလောက်မှာတုန်းကဂန္ဓဝင်ယာမယရနဲ့မဟာဘာရတဇတ်တော်တွေကိုအခြေခံပြီးတော့ဟိန္ဒူဘာသာဝင်တွေဇတ်ကြောင်းပြောရင်အင်ဒိုနီးရှားရုပ်သေးကားဆက်တွေပေါ်ပေါက်လာကြတာပါဒီကနေ့အချိန်ထိဆိုရင်လည်းအင်ဒိုနီးရှားနိုင်ငံတလွှာရုပ်သေးကားဆက်အမျိုးပေါင်း60လောက်ထိရှိနေစေဖြစ်သလိုဂျာဗာဆူမတရာနဲ့ကလီမန်တန်ကျွန်းတွေမှာအများစုရှိကြတယ်လို့အင်ဒိုနီးရှားအမျိုးသားရုပ်သေးပညာဌာနကမှတ်တမ်းတင်ထားပါတယ်ဒါပေမဲ့လည်းရာဇဝင်နဲ့ချီပြီးတော့ရှင်သန်းနေစေရုပ်သေးပညာဟာ Digital နီးပညာခေတ်လူငယ်တွေအတွက်ဖြောပြေးရေးလုပ်ငန်းမှာတော့ရေပန်းမစားလာပါဘူးဒီအတွက်လည်းဂျကာတာမြို့တော်ကပွဲတော်ကတော့ဓာရီကိုပြောင်းလဲဖို့ရည်ရွယ်ခဲ့တာပါဒီနေ့ပွဲတော်မှာတော့ပထမဆုံးအချိန်လူတွေစင်မော်တဲ့ဖြောပြေးတာ Jazz Guitar နဲ့ပေါင်းစပ်တင်ဆက်တာတွေလည်းတွေ့ကြတာဖြစ်ပါတယ်အမျိုးသားရုပ်သေးပညာဌာနက Superman စွန်ဂျိုယိုကတော့ရိုးရာနဲ့ခေတ်သစ်ပေါင်းစပ်ပြီးတော့ရုပ်သေးပညာကိုမြင့်တင်မှုကြိုးစားတာလို့ပြောပါတယ်
format yang kita tampilkan itu tidaknya wayang Yuya Yudhi Pinya ko da ma ka be ma cha khana su dulu asin la Yudhi ka zat ko li ma tha de cha de lu nge ri tbo cha me pwe ri ko le chano lu tin set ni da phit ba le Ganwe ayay Yudhi lu Yuya ka zat dui ma so yin le lu nge ri sait win za me zat lan ri ne tin set kha ja ba le असें ला तो उन्होंने बाधा जगा देंगे डा नमी पूंगे का दिखने के लुंगेरी ने युद्धे बोए सेप्यारे जाऊंगे तो खूबसूरतिया डेलूले अल्ले जावा डेडा नमे जो युद्धे सिया की जल्द टेंगा ब्योहरे दाजाऊंले कुछ इंडिया संतांबुड़ी को यौम यहाँ दे युहारु ठेंदे मुआले ये ची डेलू तू योंगी रे जाऊंगे ब्योहरे ली बोए मासो यंले अये युद्धे ने प्योर ये निवे में के बो हादा रे नमे जी रे जाऊंगे ले हादा नो बीरो जलाने मा पिंसे निराल दुआ शिंबिया बारे Pizalande Masuin, Thaman Rui Jango Pioneva, Napiare, Sidiori, Jam Hoktobau, Piasi Yonelu, Yadji, Didagan Sua Yasin, the child Lurile Pare, Dignique Lurie Zaytu Pawimare, Lurijama Vipaniari Pawine Zalanu, General Tigat Hadu, Unzantina Chingat in Setava. Indonesia, you live in your Goa in Jimu Mui Nipi. Kuladamaga Binya Yi Libane Yinjimu UNESCO ga Natang Zungu Nema Jinya Daramu, Zuagale Yuya Yugde Ukene ni Pompio Lao Miniama, Abiwa Abi Nidava, Indonesia Dudia Binya Wunji, Wandu Nyurian Digado, Yude Binya Bianle Tonga Lamelu Miolene Chongyovay. Bisa ditonton contoh oleh kota-kota lain ya. Kemudian di Yute Puero, techa myo ji re ma le jin ba nai ma re. Bali, Sumatra ne Kalimantan ba win, Yoya Yute thun ga re Indonesia nai ngan ta hwan long ga yin jin mu myo myo shi ja re lu mu atai wain ja ma pyan bwa la bi lo po mo je pyan la dai me lo le jma ro ga myo len tha ba re. Jakarta myo ro ga Yute Puero ha Indonesia nengah madu dia cincin cembara lepje bare. Yaudah buat cai dulu garo. Di buat orang ini cincin babiyo. Yoya asalnya dia kule. Naga music tuwe. Amui penai bu. Tengdeng tuan nai lay melulu le. Mula ni jarak lepje bare. Kegurukah pasien di sini jasa sini tu lepje jauh mama sumya muhe. Kau mau bercinta di negara kacang bau jauh jauh dunia ya. Dari dua dua hari go. Piobja ni le di tetap yang dari luar sini leja lawabi. Ma itu naja gatin setahware. American Yekutama Michael Phelps Usaune, American Agzada Mariha, Nemeji designer Ralph Lauren Pendide Wissonine, Olympic Pumwego Sinwejaraba, Bigger Jamwe Nakuma, Shwedese Seliku Sukukede, Michael Phelps Ka, Didakole American Biazu Dre Suri, Miaji Suku Pinai Limelo, Mionin Tajavari. American Agzada Mariga, Taujani, Olympic Pumwe Matimima, Ralph Lauren Ga Chopede Agza Wissonigo, a sandwichi Gayavari. Ralph Lauren Ga, Olympic ပွင့်ပွဲနဲ့ပိတ်ပွဲတွေအတွက်ဝစ်စုံတွေကိုပံ့ပိုးပေးတာဖြစ်ပါတယ်။အမေရိကန်တို့ရဲ့အားကစားစိတ်တွေကိုပြသဖော်ညွှန်းနိုင်မဲ့ဝစ်စုံတွေအစင်တစားတွေကိုရက်ဖလော်ရန်ကဖန်တီးပေးခဲ့တာဖြစ်ပါတယ်။ဖွင့်ပွဲဝစ်စုံတွေကနက်ပြရန်ဖြူရောင်တွေပေါ်မှာအနည်းရောင်ဆွဲပြီးတော့ပိတ်ပွဲကတော့ဖြူပေါ်မှာအနည်းနဲ့နက်ပြရန်ဆွဲထားတာပါ။ဒီကုမာလင်းမျိုးကူးချန်ပီယံနတာလီယာဒဲလ်
hours, and Ralph Lauren has made us feel like it's a true VIP experience. As athletes, we train very hard. To get your job, we do job. Ralph Lauren, tomorrow go VIP. Lo, can you not name go to ra? Tomorrow, Agzad Mariga. Achari, Pimim Pemman Lichin Gaya Piro. A gulu, superstar Lumu, Nia Bikaro, Pura Pono. နောက်ထောင်ရှိခုနှစ်အိုလံပစ်အားကစားပွဲတော်တွင်ကအမေရိကန်ပြည်အားစုကစုတဲ့စိတ်ပေါင်း130ရရှိပြီးတော့ရှင်ပြိုင်နဲ့နိုင်ငံတွေထဲမှာအများဆုံးစုတဲ့စိတ်ပိုင်ရှင်ဖြစ်ပါတယ်။ဒီနေ့2000ခုနှစ်လန်ဒန်အိုလံပစ်မှာတော့အားကစားပြိုင်ပွဲပေါင်း300အတွက်နိုင်ငံပေါင်း200ရှိနိုင်ငံကအားကစားသမားပေါင်း1000ကျော်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်။ ကမ္ဘာကျော်ညက်ဖက်နယ်တွေရဲ့250ပြည့်အခမ်းအနားအကြောင်းပြောပြပါအောင်မယ်။လူကုန်တဲ့အတိုင်းဝိုင်းနာမည်ကျော်အတိုင်းဝိုင်းမှာလည်းဒီဖက်နယ်တွေကိုတွေ့ရသလိုဆောက်လုပ်ရေးလှုပ်တမ်းကအစာလမ်းဘေးဈေးတွေအဆုံးဒီဖက်နယ်တွေကိုစီးကြတာပါ။အထူးသဖြင့်ဘရာဇီးလ်နိုင်ငံမှာလူတိုင်းလူစီးကြတဲ့
Avianus Rava Nepanetriha, Tunanga Mari Macavene, the Kawalongo Piane Yaushipio, American Piao Zumasui, the Gayo Tamboji Pisiri Yaune, Nime Marcus Tolumio, Blooming Dale Dolumio, Conajirima, Triadalo, Hollywood Mena Minamiri, Uyopanga Dowin Midazuriva, Dipanetian or Shitada Javari. Rama Chinyat Panasolo, Dipanadrigo, Pinleganji, Tuamave, Cizara Mahopao, Pari Muroga, Fashion, Lanshout, Semuni Bomava, Avianus Panetiga, Nia Yularaba. Designer Carlos Ga. Avianus is a kind of reflects discomfort, this urban way that. Avianus Panadriga, to the period Rio Muma Duyare, Tatang Tata Pimu, Mubia Samurigo, Tenha Sierli. The rubber petama pare, rubber, chin in yaga, whistling to reach out the town, or two cement and up sepiro, through the rubber pia tolo de formula go. About Jayalo, deja lower tava. Avianus Panadio, deja de ure, down to lay rubber do daziga. Uma coisa prática, básica, pro dia a dia, é bonito, vai com qualquer roupa, dá pra ir na praia. Deep Nadria, Nedain Sibu, simpirelli, lale, lare, bear whistle nemasule lady. ပင်လယ်ကမ်းခြေဥပဲသွားသွားတငယ်ချင်းတွေနဲ့ပဲရှောက်လဲလဲအဆင်ပြေတယ်ဈေးကလည်းတိတ်မကြည့်ဘူးကျမမာဒီအာဗာယနက်ဖနက်တွေကိုအရာမောင်း 73,000 ဘီတဲ့အပြင်ကိုယ့်နာမည်ထိုးခြင်းနေဆိုရင်လည်းနာမည်ရှေ့စလုံးကိုပါတခါတည်းထိုးပေးတာပါဒီဖနက်တရံဈေးကတော့9ဒေါ်လာမြန်မာငွေ6,900ရာခိုင်နဲ့မြန်မာငွေ3,000လောက်ထိရှိနိုင်ပါတယ်အာဗီယနက်ဖနက်တွေဟာတရုတ်နဲ့အိန္ဒိယလိုကမ္ဘာပေါ်မှာစီးပွားရေးအရှိန်ဟုန်နဲ့ကြီးထွားလာတဲ့နိုင်ငံတွေမှာလည်းကြီးကြီးပြင်းပြင်းရောင်းချဖို့စူးစမ်းနေသလိုမြန်မာနိုင်ငံမှာလည်းဒီဖနက်တွေရောင်းနေတ
lelo le sari dragaro, dipanate zebo bio gaune panemishiro, lo yusa tazarabashe. Hotel on our minimi, Katie Holmes neck, Guedware, Tom Cruise ne. သူထည့်အရင်မတိုင်ခင်ကကွဲသွားတဲ့ဇနီနီကိုကစ်မန်တို့နှစ်ဦးပေါင်းသင်းခဲ့တော့ကခလင်းနေအောင်မွေးစားခဲ့တာဟောလိဝုဒ်ရုပ်ရှင်လောကကိုစိတ်ဝင်စားကြတဲ့သူတိုင်းသိကြပါပြီ။အင်္ဂလိပ်တွေကအခုဆိုရင်တော်တော်လေးတောင်မှအရွယ်ရောက်လာပါပြီ။အာဖရိကနယ်ပေါင်းမွေးစားသားလေးကော်နာခရုစ်ကအသက် 19年的巴卡贝,New York Mule,Times Square Martin Barry,American Eagle,Lunga Way,Any Desire,Canada Kuma,DJ Lopio,Pio,Gavari,Mohawk Lukore,Zimbong Zane,Connor Kruska,Tugo Miller,Interview Rigoro,Mapsivene,Tugo Labro,Apeja Durigo,Lan Yipia,Pio,Lanetown Tanglo,AC,Ninja Mazi,Sure Tinkita,Lopia,Togavari. ဒီအမေရိကန်အီဂယ်ရဲ့ပွဲကတော့ Live Your Life ဘဝကိုပျော်ပျော်ရွှင်ရွှင်နေထိုင်ပါလို့နာမည်တက်ပါတယ်။အဲ့ပွဲကိုအမေရိကန် ABC ရုပ်မြင်သံကြားမှာပြသတဲ့ British Little Liars ဆိုတဲ့ TV ဇာတ်လမ်းကမင်းသမီးရှေးမစ်ချယ်လက်တက်ရောက်ပါတယ်။ဒီအမေရိကန်အီဂယ်ရဲ့ Live Your Life ဆိုတဲ့ပွဲကလူတဦးစီရဲ့တယောက်နဲ့တယောက်မတူတဲ့စတိုင်နဲ့လူတွေကိုယ့်ဘာကိုဘယ်လိုကိုယ်ပိုင်ဟန်နဲ့ပုံဖော်ကြလဲဆို
magazine season ကတော့ဒီလောက်ပါပဲခင်ဗျာ VOA TV magazine season တွေကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေပြီးတော့9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေပြီးတော့9နာရီခွဲအထိတစ်ချိန်ဒီနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်ရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်